မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ဘူးသီးနဲ့ကြက်သားလေးနဲ့ချက်စားကြရအောင်เนาะကဲဘူးသီးကိုတန့်စင်ထားပြီးပြီကြက်သားကိုလည်းအနေတော့ခုတ်ထထားပြီးပြီဆိုရင်ပထမအဦးဆုံးအရသာနယ်ဖို့အတွက်စားကိုထည့်လိုက်ပါမယ်ပြီးပြီဆိုရင်စနွေးမှုတ်လေးလည်းနည်းနည်းထည့်ပါမယ်ဒါကတော့ဟွန်တာချီငါးမှုတ်ဖြစ်ပါတယ်ပြီးရင်တကြားလေးလည်းနည်းနည်းထည့်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့ fish sauce ငါးငပြာကြီးဖြစ်ပါတယ်ကိုလိုချင်တဲ့အရသာတွေအားလုံးထည့်ပြီးပြီဆိုလို့ရှိရင်တော့တည်တည်ချာချာနှံ့ဆက်အောင်နေပေးပါမယ်အဲ့လိုနေနေတဲ့အချိန်မှာတစ်ဖက်မှာလည်းအိုးကိုပူအောင်ထည့်ထားလိုက်ပါနော်ပြီးပြီဆိုရင်ဒီဘူးသီးနဲ့ကြက်သားနဲ့ချက်ဖို့ဆိုလို့ရှိရင်လိုအပ်တဲ့ကြက်သွန်ပြူကြက်သွန်အနီကြက်သွန်အနီကိုနှုတ်ဆင်ထားမယ်ကြက်သွန်ပြူထောင်းထားမယ်ဂျင်းကိုထောင်းထားပါမယ်ဒီနေရာမှာစပလင်လည်းထည့်လို့ရပါတယ်เนาะကဲပြီးပြီဆိုလို့ရှိရင်တော့ CO ကိုပူအောင်တည်ထားလိုက်ကြရအောင်ဒီမရဲ့ channel လေးကို subscribe လုပ်ထားပေးပါအောင်เนาะပြီးရင် like and share လေးလည်းလုပ်ပေးပါရှင်ကဲ CO လည်းကောင်းကောင်းပူလာပြီဆိုလို့ရှိရင်ကြက်သွန်ပြူထောင်းထားတာကိုထည့်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်ဂျင်းထောင်းထားတာထည့်မယ်ကဲဂျင်းရဲ့ကြက်သွန်ပြူရဲ့ထောင်းထားတာတွေကိုထည့်ပြီးတော့စီတက်မယ်ပြီးပြီဆိုရင်ကြက်သွန်အနီးကြက်သွန်နီလည်းနှုတ်ဆင်ထားတာထည့်ပြီးပြီဆိုလို့ရှိရင်တော့သူတို့ကိုနည်းနည်းဒီလိုအရောင်လေးနွမ်းသွားအောင်ထိစီတက်ပေးပါမယ်အရောင်လေးပြောင်းသွားပြီးနွမ်းလာပြီဆိုလို့ရှိရင်တော့စနစ်မုတ်ထည့်ပေးပါမယ်ပြီးပြီဆိုလို့ရှိရင်ဒီမှာဒီလိုမျိုးအရောင်လေးရပေါ့နော်ဝါရောင်လေးတန်းသွားပြီပြီးပြီဆိုရင်စက်သွန်နေရလဲကောင်းကောင်းကိုနွမ်းလာပြီဆိုတော့မှကိုကအရောင်တမှုတ်ကိုထည့်ပါမယ်အရောင်တမှုတ်ထည့်ပြီးပြီဆိုလို့ရှိရင်တော့သူကအကြာကြီးတည်ထားလို့မရတော့ဘူးเนาะဘာလို့ညူစီအရောင်တမှုတ်တွေကသူကကြာလို့ရှိရင်တူလာတဲ့ကြာကြာထားလို့ရှိရင်အဲ့တော့စက်သွန်ကိုသေချာစီတက်ပြီးပြီဆိုပြီးနောက်ဆုံးအခြေအနေကြတော့မှအရောင်တမှုတ်ကိုထည့်ပေးပါမယ်အခုလိုမျိုးဒီမှာစက်သွန်နေကောင်းကိုနွမ်းသွားပြီဆိုတော့မှအရောင်တင်မှုတ်ကိုထည့်ပြီเนาะအရောင်တင်မှုတ်ကထည့်တဲ့နေရာမှာကျမတော့ဒီတစ်ခါနည်းနည်းဆက်တဲ့အရာသားလေးလေးရှုမယ်အရောင်ရဲရဲလေးကိုလည်းလိုချင်တဲ့အတွက်ကြောင့်မလို့အရောင်တင်မှုတ်များများထည့်လိုက်ပါမယ်ရောင်တင်မှုတ်တွေထည့်ပြီးပြီဆိုရင်အခုလိုနှံ့ဆက်အောင်မှွေလိုက်ပြီဆိုရင်ဒါကစီတက်ထားတာရပါပြီစီတက်ထားတာရပြီဆိုလို့ရှိရင်တော့အရသာနေထားတဲ့ကြက်သားတွေထည့်လိုက်ရုံပါပဲကြက်သားတွေထည့်ပြီးပြီဆိုရင်ဆောနာစီတက်ထားတဲ့ကြက်သွန်တွေနဲ့အသားတွေနဲ့ကိုနှက်ဆက်အောင်လို့မှွေပေးဖို့လိုအပ်ပါတယ်ရှင်ဒီအချိန်မှာရေဒီပါတွေဘာမှထည့်စရာမလိုသေးဘူးเนาะနှက်ဆက်အောင်မှွေပြီးပြီဆိုရင်ဖုံးလေးအုပ်ထားလိုက်ပါအောင်ကဲဖုံးကိုဖွင့်ကြည့်လိုက်တဲ့အချိန်မှာအခုမှကြက်သားတွေကလည်းအရောင်လေးပြောင်းသွားပြီစစ်တက်တဲ့အနံလေးကလည်းမှွေလာပြီပေါ့နော်ဆိုလို့ရှိရင်ဒါကကြက်သားအတွက်ကတော့အဆင်ပြေသွားပြီဆိုတော့ခုချိန်မှာဘူးသီးကိုထည့်လို့ရပါပြီရေမထည့်နဲ့အောင်เนาะရေထည့်ဖို့မလိုအပ်သေးပါဘူးကဲဘူးသီးတွေကိုထည့်လိုက်ပြီးပြီဆိုလို့ရှိရင်လည်းဒီလိုပါပဲဘူးသီးနဲ့ကြက်သားနဲ့ကိုနှံ့ဆက်အောင်မှွေပေးဖို့လိုအပ်ပါတယ်
ဘူးသီးနဲ့ကြက်သားနဲ့ချက်ပြီးဆိုရင်အဓိကရေအများကြီးမထည့်မိဖို့ရေထည့်မလောဖို့လိုအပ်ပါတယ်ဘာလို့ဆိုတော့ဘူးသီးတဲတာကြာလေရေထွက်လေဘူးသီးလည်းအီလေးမှာသူ့ရဲ့ချိုးတဲ့အရာသာထွက်မယ်နော်အခုအဖုံးအုပ်ထားမယ်ရေလုံးဝမထည့်ပါနဲ့အောင်နော်မအုပ်ထားပြီးတော့ပြင်ထားလိုက်မယ်ကဲဖုံးဖွင့်ကြည့်လိုက်ပြီဆိုရင်ဘူးသီးအီလာပြီဆိုတာနဲ့အမျှရေကလည်းထွက်လာတယ်ဘူးသီးကိုအီနေအောင်မချက်ရင်လည်းဘူးသီးချိုတဲ့အရာသာကိုမရအောင်ဆိုတော့ဘူးသီးကိုအီနေအောင်ချက်မယ်အဲ့တော့ရေထွက်လာတဲ့အတွက်ရေထည့်မလောဖို့လိုတယ်အခုကျမရေကိုနည်းနည်းလေးထည့်မယ်ရေတစ်ခွက်အောင်မရှိဘူးနော်နည်းနည်းလေးပဲခွက်တစ်ဝက်လောက်ပဲရှိမယ်ထည့်မယ်ပြီးပြီဆိုရင်အဖုံးပြန်ဖုံးထားမယ်ဒါဆိုရင်ဒါဘူးသီးကြက်သားအတွက်ရေတကယ်ကိုလုံးလောက်ပြီအဖုံးပြန်ဖုံးထားတဲ့အချိန်မှာဘူးသီးရေထပ်ထွက်လာအောင်မှာပဲလေနော်ကဲတို့ကိုဝက်ဆူသွားအောင်တဲလိုက်ကြရအောင်ကဲဖုံးကိုပြန်ဖွင့်ကြည့်လိုက်ပါရေကအနေတော်ပဲကိုကရေထည့်တာလောတာမျိုးရေတွေအများကြီးထည့်တာမျိုးဆိုရင်တော့ဒီကြက်သားနဲ့ဘူးသီးဟင်းလုံးဝအရသာမရှိတော့ဘူးเนาะဘာလို့လဲဆိုတော့ဘူးသီးရဲ့ချိုတဲ့အရသာပျောက်သွားပြီးတော့ရေတွေကြီးပဲဖြစ်ကုန်လိမ့်မယ်ဆိုရင်စားရတာလုံးဝအရသာမရှိတော့ဘူးဒါကြောင့်မလို့ဘူးသီးနဲ့ကြက်သားနဲ့ချက်ပြီးဆိုရင်အဓိကရေကိုအများကြီးမထည့်မိဖို့ရေထည့်မလောဖို့ဒါဆိုရင်တော့တကယ်ကိုအရသာလည်းရှိတဲ့ဘူးသီးရဲ့ချိုတဲ့ကြက်သားရဲ့ချိုတဲ့အရသာအပြည့်နဲ့เนาะဒါဘူးသီးကြက်သားရပြီကိုအခြားတစ်ပြင်အချင်းတုပ်ကလေးတွေပါနေနဲ့တုပ်ပြီးတော့စားမယ်ဆိုလို့ရှိရင်တော့အရန်လိုက်ဖက်တဲ့ဘူးသီးနဲ့ကြက်သားဟင်းတစ်ခွက်ကိုရရှိပါပြီเนาะကျမရဲ့ဟင်းချက်နည်းအရန်ကိုလွယ်ကူပါတယ်ဒါပေမဲ့လက်တွေ့စားတောက်ကြည့်တဲ့အခါမှာလည်းအရန်ကိုအရသာရှိတဲ့နည်းလေးတွေပဲမျှဝေထားတာမို့လို့ like and share လုပ်ပေးထားပါအောင်เนาะ subscribe လုပ်ထားဖို့လည်းမမေ့ပါနဲ့哦ကြည့်ရှုနေတဲ့တကယ်ချင်းတွေအားလုံးပျော်ရွှင်ချမ်းမြေ့ပါစေရှင်